ကျွန်တော်တို့ကတိုက်ပွဲဝင်နေတာပါအဲ့ဒီတိုက်ပွဲရဆိုလို့ရှိရင်စစ်မှန်တဲ့ဒီမိုကရေစီကိုပြောင်းလဲသွားတဲ့နိုင်ငံတိုင်းနိုင်ငံတိုင်းရဲ့တမိုင်းစစ်တပ်ကိုချိန်မယ်ဆိုရင်ဖိနိတ်ခံပြည်သူတွေကနေပြီးတော့ဖိနိတ်တဲ့အစိုးရပေါ့ဖိနိတ်တဲ့အကြမ်းဖက်တဲ့အစိုးရပေါ့ကိုတုံ့ပြန်နိုင်တဲ့နည်းလမ်းရှိတဲ့ဖြစ်တဲ့ဒီဆန္ဒခံဆန္ဒတိုက်ပွဲကိုဆန္ဒပြတိုက်
လွတ်လပ်တဲ့နိုင်ငံတွေဖြစ်အောင်ကြိုးစားရချိန်မှာသူတို့ရဲ့အစွမ်းအထက်ဆုံးလက်နက်ဖြစ်ဒီလက်နက်ကိုဆွဲကင်ပြီးတပ်ဖွဲ့ဝင်ကြပါတယ်ကျွန်တော်တို့လည်းကျွန်တော်တို့နိုင်ငံကိုစစ်မှန်တဲ့ဒီမိုကရေစီနိုင်ငံဖြစ်ကူးပြောင်းလို့တဲ့ဆန္ဒကြောင့်ဒီလိုလက်နက်ကိုဆွဲကင်ပြီးတပ်ဖွဲ့ဝင်တာဖြစ်ပါတယ်အောင်မြင်ရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီတက်လက်စားတဲ့ပုံကြိုးစားမယ်လို့ကြိုးစားတော့မယ်လို့လည်းကျွန်တော်အလေးထားပြောကြားလိုပါတယ်ကျွန်တော်တို့ဒီဆန္ဒပြတဲ့မျိုးစားရေးထဲမှာဒီလို hangers right ဆန္ဒခံပြီးဆန္ဒပြတဲ့ဟာဆန္ဒပြခြင်းအစင်းစင်းထဲမှာအမြင့်ဆုံးအနေဒါ highlight အနေနဲ့ကျွန်တော်တို့နောက်ပြီးဆန္ဒပြနေခြင်းဖြစ်တယ်အဲ့တော့ကျွန်တော်တို့လူလူကောင်းဆောင်ကျွန်တော်ဟလာလိုပဲစုကြည်ကျွန်တော်တို့ဒီမျိုးသားကောင်းဆောင်ဒေါန်ဆန်းစုကြည်ဟာမြန်မာကပြည်သူအားလုံးကယုံကြည်ကိုးစားရတဲ့ပြည်ကိုကဘာနေပြီးအတိမတ်ပြုထားတဲ့ကောင်းဆောင်ကြောက်ဖြစ်ဒါပေမဲ့ဒီမတရားအုပ်ချုပ်နေတဲ့စေဆိုးရဟာအဲ့ဒီလိုကဘာအတိမတ်ပြုခြင်းခံရတဲ့လေးစားကိုလေးစားတမှုပြုနေရတဲ့ဒီကျွန်တော်တို့ရဲ့အမျိုးသားကောင်းဆောင်ကိုအခုလိုမတရားသဖြင့်နေကြေကျုပ်ဖမ်းဆီးချုံတော်ပြီးတော့ဟလာနှိစေလာများထားတဲ့ဟာဒီဒါအလုံးတရားမတရားတဲ့လိုရတခုဖြစ်တယ်လက်ရှိအနေထားမှာလည်းကျွန်တော်တို့ကောင်းဆောင်ရဲ့ကျမ်းမာရေးအခြေအနေကျွန်တော်ကောင်းဆောင်ရဲ့စိတ်ပိုင်းဆိုင်ရာအားလုံးဟာထိခိုက်ပျက်စီးနေတယ်လို့ကျွန်တော်ယုံကြည်ရတဲ့အတွက်အခုလိုကျွန်တော်တို့ hanger strike လုပ်ပြီးတော့ highlight အနေနဲ့လာပြီးဆန္ဒပြနေဖြစ်တယ်ကျွန်တော်တို့ကောင်းဆောင်ရဲ့ဆွန့်လွတ်မှုအနည်းနာခံမှုဟလာသူ့ရဲ့ကိုကြိုးစွန့်မှုတွေကိုတိုင်းရွာကြည့်မယ်ဆိုရင်လက်ရှိကျွန်တော်တို့ရဲ့ဒီမှာဟလာဒီတက်နိုင်သမျှအစံကခံပြီးဆန္ဒပြတယ်ဆိုတဲ့အဆင့်တော်မှတကယ်တမ်းကျတော့ပြည့်စုံမှုမရှိပါဘူးကျွန်တော်တို့ကကျွန်တော်ခေါင်းဆောင်ရဲ့ကိုကြိုးစွန့်မှုနဲ့ရှင်ကြည့်လို့ချင်းအလွန်တရာသေးသိမ့်တဲ့အဆင့်မှာပဲရှိပါသေးတယ်အဲ့တော့ကျွန်တော်တို့ခေါင်းဆောင်မလွတ်မြောက်မချင်းကျွန်တော်တို့ရဲ့ဒီလက်ရှိဒီမိုကရေစီမြန်မာရေးတိုက်ပွဲစီပြီးဆုံးခြင်းမရှိပါဘူးအဲ့တော့ဒီတိုက်ပွဲကကျွန်တော်တို့နိုင်ငံစစ်ကျွန်ဘွားနေလွတ်မြောက်ပြီးရောဒီနိုင်ငံနဲ့အဝတ်ဒီဒီမိုကရေစီစနစ်ပြုပြင်ပြောင်းလဲသွားတဲ့အချိန်မှသာလည်းကျွန်တော်တို့ရဲ့တိုက်ပွဲကပြီးဆုံးမှာဖြစ်တယ်။အဲဒါကြောင့်ကျွန်တော်တို့လက်ရှိအနေအထားမှာဟလာကဘာနဲ့ United Nations ဒီမျိုးကုလသမဂ္ဂကနေပြီးတော့ကျွန်တော်တို့မြန်မာနိုင်ငံရဲ့အရေးကိုဥပက္ခပြုနေတဲ့မတိကျုံယုံပြုနေတဲ့ကိစ္စတွေကိုကျွန်တော်တို့သိရှိလာအောင်ပါဝင်ပြီးတော့တက်နေဆုံးပြားပေးလောင်ကျွန်တော်တို့ကိုကြိုးစွန့်ပြောလာပြီးတော့ဟန်ကဆွဲလုံချင်းဖြစ်တယ်။ဒါမှမဟုတ်ဒီတိုက်ပွဲကမှာပြီးဆုံးမှာဘူး။ကျွန်တော်တို့နိုင်ငံဒီမိုကရေစီမရမချင်းကျွန်တော်ရဲ့ယူကြည်အရေးကံကကျွန်တော်ဆက်ပြီးတော့တိုက်ပွဲဝင်သွားမှာဖြစ်တယ်အဲ့ဒီအတွက်ကျွန်တော်ဆက်ပြီးတော့လဲကိုကျိုးစွန့်တိုက်ပွဲဝင်သွားမှာအောင်ဆိုတော့သစ္စာဒေတာပြုနေတယ်အားလုံးအသိပေးလို့ပါတယ်ဟောအခုလိုဒီလိုနေမျိုးမှာကမ္ဘာကုလသမဂ္ဂဂျပန်နိုင်ငံမှာရှိတဲ့ကမ္ဘာကုလသမဂ္ဂရုံးရှိမှာကျွန်တော်တို့82နှစ်နာရီဆန္ဒပြဒုတိယအတုံးအနေနဲ့ဆန္ဒပြကြတဲ့ရည်ချက်ကတော့ကျွန်တော်တို့ယုံကြည်ချက်ကြောင့်ပါကျွန်တော်တို့ယုံကြည်တာကကျွန်တော်တို့လက်ရှိပြည်တွင်းမှာကျွန်တော်တို့ရဲ့အမျိုးသားကောင်းဆောင်ဒေါန်ဆန်းစုကြည်ကိုယ်တိုင်ကန့်သတ်မဲ့တဲ့ဥပဒေတွေချုပ်ချယ်တဲ့ဥပဒေတွေမတရားတဲ့ဥပဒေတွေကိုဆန္ဒပြတဲ့အနေနဲ့အစားအသောက်ကိုလက်မခံတော့ပဲဆန္ဒပြနေတယ်လို့သိရှိရတဲ့အတွက်ဒေါန်ဆန်းစုကြည်ရဲ့လုပ်ရက်ကိုကျွန်တော်တို့ယုံကြည်တယ်တပ်ဝင်တယ်အားပေးတယ်ထောက်ခံတယ်အဲ့ဒီရွယ်ချက်တွေနဲ့ကျွန်တော်တို့ဘုမကယုံရှိမှာ82နာရီဆန္ဒပြတာဖြစ်ပါတယ်နောက်တစ်ချက်ကတော့ကျွန်တော်တို့ဒေါန်ဆန်းစုကြည်လိုပဲစိတ်တက်မျိုးနဲ့ကျွန်တော်တို့နာဖာစစ်အာဏာရှင်တွေကိုနှီးအမျိုးမျိုးနဲ့ဆက်လက်တိုက်ပွဲဝင်နေတဲ့ပြည်တွင်းမှာရှိတဲ့ចောင်းသားသူငယ်တွေရဲဘော်ရဲဘက်တွေဒီမိုကရေစီလှုပ်ရှားသူတွေပြီးတော့ထောင်ထဲမှာကျင်းကြမတရားကျင်းကြနှိပ်စက်ခံနေရတဲ့စိတ်တက်ရှိတဲ့ရဲဘော်ရဲဘက်တွေအပေါင်းရဲ့လောက်ရက်ကိုလည်းကျွန်တော်တို့ယုံကြည်တယ်လေးစားတယ်ထောက်ခံတဲ့အနေနဲ့အခုလိုကျွန်တော်တို့ဆန္ဒခံဆန္ဒပြတော့ပြီးတော့ဆန္ဒပြထုတ်ပေါ်ခြင်းဖြစ်ပါတယ်။လက်ရှိကျွန်တော်တို့ကြားရတဲ့သတင်းတွေအရပြည်တွင်းမှာဒေါန်ဆန်းစုကြည်အစာကိုလက်မခံတော့ဘဲနဲ့ဆန္ဒပြနေတဲ့အတွက်ကျွန်တော်တို့ဒေါန်ဆန်းစုကြည်ရဲ့တမ်းမာရေးအခြေအနေကိုဟိုစိုးရိမ်စရာအခြေအနေရှိတယ်လို့ထင်မြင်မိပါတယ်။ဒါကြောင့်မလို့ကျွန်တော်တို့တောင်းဆိုချင်တာတစ်ခုကတော့ဒေါ်အောင်ဆန်းစုကြည်ရဲ့
ကျမရေးအခြေအနေကိုသိရှိရအတွက်ဂျပန်နိုင်ငံမှာရှိတဲ့နိုင်ငံသားရေးဌာနနိုင်ငံသားရေးဝန်ကြီးဌာနနဲ့ကမ္ဘာကူလတ်ယူအန်ရုံးမှာရှိတဲ့ကူလတ်သမဂ္ဂရုံးရဲ့တာဝန်ရှိတဲ့လူတွေအနေနဲ့အထူးစုံစမ်းစစ်ဆေးပေးဖို့အတွက်အရေးကြီးလိုအပ်နေတယ်ဆိုတဲ့အကြောင်းကိုတောင်းဆိုရင်းကျွန်တော်ပြောကြားချင်ပါတယ်ကျေးဇူးတင်ပါကျွန်တော်တို့ရဲ့ဒီမိုကရေစီကောင်းဆောင်ရေးတော်အောင်ဆန်းစုက
ဒီနေ့အတွက်ဘေးအန္တရာယ်ဟိုထိခိုက်မှာဆိုတဲ့ရင်းနဲ့အတွက်ကြောင့်ကျွန်တော်တို့ဒီနေရာနေပြီးတော့ဆန္ဒပြတောင်းဆိုခြင်းဖြစ်တယ်ဒီဆန္ဒပြတောင်းဆိုခြင်းကိုကုလသမဂ္ဂလူကျွေးကောင်စီပါဝင်ကမ္ဘာနိုင်ငံတည်တည်မှအမြန်ဆုံးအရေးယူဆောင်ရွက်ပေးဖို့အတွက်နဲ့စစ်မှန်တဲ့မြန်မာဒီမိုကရေစီအမြန်ဆုံးပေါ်ထွန်းလာဖို့အတွက်တောင်းဆိုခြင်းဖြစ်တယ်မြန်မာပြည်လူထုတရက်လုံးန
မြင့်တင်လို့ဒါကတော့မလျှော့တဲ့ဇွဲလုံးလာနဲ့ဆက်လက်ခြေတက်ကြဖို့တိုက်တွန်းအားပေးလို့ဆိုလိုပါတယ်။သူနီမြတ်ကအန်တန်ဟန်ချမ်နာဘင်တော့အောင်ဆန်းစုကြည်တဲ့စွတ်တန်တဲ့ရင်းရင်အန်တန်ထုံးရဲ့အန်တန်ဘောလာဟီမနီနာအေးခံတုံးမီတဲ့တုံးဟန်ချမ်တကေနာဆင်ပင်ဟီတုံးဒါမီကျေးဇူးတင်ပါတယ်တော်အောင်ဆန်းစုကြည်ကသုံးပတ်ဂျက်တရက်သုံးပတ်ကြာအောင်အစာကိုလက်မခံတဲ့တည်င်းကိုကျမကြားသိရတဲ့ကြောင့်လို့အရန်ကိုစိုးရိမ်မိပါတယ်ကဘာကုလကမတ်ကအနေနဲ့ဂျပန်အစိုးရအနေနဲ့တော်အောင်ဆန်းစုကြည်ရဲ့ကျမရဲ့အခြေအနေကိုအမြန်ဆုံးစုံစမ်းပေးပါရန်အနုအညွတ်မေတ္တာရက်ခံတောင်းဆိုအပ်ပါတယ်ကျမဟာအခုဒီနေ့ဒီအချိန်ကနေစပြီးတော့မြန်မာလူမျိုးတွေအတွက်အန်ဒီစုရဲ့ရည်မှန်းချက်အောင်မြင်ဖို့အတွက်ကိုဆက်လက်ပြီးတော့အပြီးဆုံးတဲ့အထိတိုက်ပွဲဝင်သွားပါမယ်။အန်ဒီစုရဲ့ကျန်းမာရေးအခြေအနေကိုအမြန်ဆုံးစုံစမ်းပေးပါရန်အနုညွတ်တောင်းဆိုအပ်ပါတယ်။အကုန်လုံးအန်ဒီစုရဲ့ဆန္ဒကိုဖြည့်ပေးကြပါမြန်မာပြည်လွတ်မြောက်ဖို့အတွက်ကိုအမြဲတမ်းတနိုင်တလောက်ခေါင်းထဲထည့်ပြီးလှုပ်ကြပါလို့အနုညွတ်တောင်းပန်ပါပါ။အခုကျွန်တော်ဗမာပြည်တိုင်းမှာဒေါ်အောင်ဆန်းစုကြည်ဟာမတရားဖမ်းဆီးချုံနှောင်ခံနေရတဲ့ဆိုတဲ့သတင်းရယ်နောက်ပြီးတော့ဒေါ်အောင်ဆန်းစုကြည်ဟာအခုရပိုင်အတွင်းမှာသူ့ရဲ့ပုံမှန်ပေးပို့နေတဲ့ရိတ်ခါတွေကိုလက်မခံတော့ဘူးဆိုတဲ့သတင်းကိုကျွန်တော်တို့ကြားနေရတယ်။အဲ့ဒီသတင်းပေါ်မှာအခြေခံပြီးတော့ဒေါ်အောင်ဆန်းစုကြည်ဟာဆိုလို့ရှိရင်အခုဆိုလို့ရှိရင်အသက်အန္တရာယ်ပိုင်းရောသူ့ရဲ့လုံခြုံရေးအပိုင်းရောစိုးရိမ်နေရတဲ့အခြေအနေမျိုးမှာရှိတယ်။အဲ့လိုရှိတဲ့အနေအထားမျိုးကိုကျွန်တော်တို့ဒီကုလသမဂ္ဂအဖွဲ့အစည်းနဲ့ကမ္ဘာနိုင်ငံအသီးသီးကနေပြီးတော့ဟိုဘလို့ကြားဝင်ပြီးတော့စုံစမ်းပေးနိုင်မလဲဘလို့ဝင်ရောက်ဖြည့်ရှင်းပေးနိုင်မလဲဆိုတော့အနေထားပေါ့ဟိုကျွန်တော်တို့ဘက်ကနေပြီးတော့တန်းနိုင်သလောက်ကျွန်တော်တို့ဒီလိုမျိုးအစာငတ်ခံဆန္ဒပြခြင်းအားဖြင့်ဒေါ်ဆန်းစုကြည်ရဲ့အခုလိုဖြစ်နေတဲ့အခက်အခဲကိုပိုမိုဖျားပေးလာနိုင်မလားပေါ့နော်ကျွန်တော်တို့ဘက်ကတန်းနိုင်တဲ့လှုပ်ရှားမှုတစ်ခုကိုကျွန်တော်တို့တန်းနိုင်တဲ့အပိုင်းကဝင်ပြီးတော့လုပ်တဲ့သဘောပါဒီလိုမျိုးလှုပ်ခြင်းအားဖြင့်ဒီကဘာကုလသမဂ္ဂအဖွဲ့အစည်းရောတခြားကဘာနိုင်ငံအသီးသီးရောဝင်ပြီးတော့ကူညီဖြည့်ရှင်းပေးနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်ပြောချင်တာကတော့ဒါပါပဲ